มิงลาบาชินญาติเกณฑ์นี้สิอเชิงอยู่ชิงเพียงสิ้นวิญญาณโลจาสิโตตะเนตะลันสิเสมมะจุสุบาระชินเมลา 모시아เจ้ากูมาทาหลอตุปุลินเจ้าแท้กะเยถั่วลาเมเจ้าไม่มาแค่ติตลอด모시ติอีลุมยาโกสึกกုံเลตุรุโกอฉินตะบงโดน้าถองจาหลองารุติตินโดอภุอีเจ้าแท้กะเยโกถั่วเสียยะเมหลอหุอตันกုံหิออบีเจ้ากูตุอีลันดันเพียงณเฉยยักแค่ติ ตุยดอตถั่วตอสกะลงญาณิอปุหมุญญาอภิพยาทะเกณฑ์โกลุญญาชื่อတွင်มายินสวาพอทุกข์แก่ติอิตุปุจินจอมอชีติอิตริละลุญญาโกกฤตดอปิแท้ตุอุสังขွင့်ซงชงทวาแก่ติโกต้อเลยะจันคันจี 20အသိပညာရှိ၍စီကံတေဝပီယုံကြည်သူများသည်အသိပညာကင်းမဲ့၍ကလေးတယောက်လိုပြုစုယူရဖို့အမြဲလိုအပ်သည်တို့တော်သူတင်ယူရမည်သင်္ကန်းစာမှာထိုယုံကြည်သူများသည်ဘုရားသခင်ချစ်မြတ်လိုတော်သူများဖြစ်ပြီးသူတို့အားမိခဲ့သို့သောဆေးရိုင်းထွာခြင်းမျိုးမဆိုဘုရားသခင်တိခတ်မိမဟုတ်ပါဘုရားသခင်ဤနှုတ်ကပတ်တော်ကိုတကူအာနာအပြည့်နှင့် ဖော်ပြသောအပြင်လူများကြေကွဲ၍နောင်တရခြင်းသည်တနည်းဖြစ်သည်သို့သောနောက်တနည်းမှာယုံကြည်သူများကိုစုပူပြီးမိမိ၏ပြင်းထန်သောအမျက်ဒေါသကိုဖော်ပြခြင်းဖြစ်သည်ဤအပြုအမူသည်ယုံကြည်သူကိုဘုရားသခင်၏အကောင်းဆုံးဆုလတ်နှင့်လွဲချော်သွားစေမည်ဖြစ်သည်ဓမ္မရာဇဝင်ဒုတိယစာဆောင်အခန်းကြီး 23တွင်ဒါဝိဒ်၏သူရဲကောင်းများကိုစည်ရင်ပြုစုထားပါသည် သို့သောထိုသူရဲကောင်းစည်ရင်တွင်တယောက်၏နာမည်မပါကြောင်းထင်ရှားသည်ထိုသူသည်ဒါဝိဒ်၏စစ်သူရဲဘိုးချုပ်ယွာဘဖြစ်သည်အပေကြောင့်သူ၏နာမည်စည်ရင်ထဲတွင်မပါသည်နီယွာဘသည်ဒါကိုယူ၍ဒါဝိဒ်၏မိတ်ဆွေတို့ကိုတပ်ပြတ်ခဲ့သောကြောင့်သူ၏နာမည်သူရဲကောင်းစည်ရင်ထဲတွင်မပါခြင်းဖြစ်သည်ဟုခန့်မှန်းနိုင်ပါသည် အကယ်၍ဤအချက်မှန်ပါကဖျားသခင်ဤလူများပေါ်၌ကျွန်ုပ်တို့၏ရှာများကိုဓာတ်ကဲ့သို့အတုံးချရန်စုံစမ်းခြင်းခံရသောအခါဤဖော်ပြပါအဖြစ်ပြက်ကကျွန်ုပ်တို့ကိုသတိပေးထားပါသည်မိုးချိုး၏သားများဟုအမိရသောယာကုပ်နှင့်ယောဟန်တို့သည်ရှမာရိလူများအပေါ်ကောင်းကင်မှမိကျစေခြင်းသောအခါသခင်ယေရှုကဤသို့ပြောပါသည် တင်တို့သည်ကိုစိတ်တဘောကိုကိုမတိချဟုရှင်လုကာအခန်းကြီးကိုငယ်95တွင်ဖော်ပြထားပါသည်။ဤဆုံးမရှင်သည်ကျွန်ုပ်တို့နှင့်ပတ်သက်ပါသည်။ကျွန်ုပ်တို့သည်မိမိတို့၏ရှာဖြင့်အမှတ်တမဲ့ဘုရားသခင်၏လူများကိုပြောမိတတ်ကြပါသည်။ဘုရားသခင်၏လူဆိုသည်မှာဖန်ဆင်းခြင်းအပြင်သာမဟုတ်ဘဲရှမာရိလူများကဲ့သို့ရွေးနုတ်ကတင်ခြင်းခံရသောသူများလည်းဖြစ်သည်။ ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။